Hi, Alumingilava, General Ziamas of Tibare. Hello, the General Yet, Mars Music Mission. So, Regional Yet, YouTube channel, Mabono. General, the logical don't you be raw, General, low, Lulin the Go, the Chinego, Blue Pantim Les, Red Pango, General, Dim Yapini Rapchete. Hello, Aku, Dinganza, Liku Miao Mabono, Dinigaro, General, Woke Tema Pchete. Hello, General, the logic Mabono. Guitar, hollow guitar, the long way over. Don't you be raw? Bass D, the black in D, the illusion, redam D, the bono, being lick guitar D, the bono. So a chick who usa picket to Suretti, General Ruin and Anjo D, and Shane, Sandy sang at the chin leg wells, cover the bomb unit, and be raw, Dibia beat her up, the bono. I wrote the two a lap yogan biome. Ah, the hollow lane at bass D, like bono, but they carry loop yarn in the bono. ဒါမလို့တင်ဖို့ပေါ့နော်တချို့ကလည်းပဲအဲ့လိုထင်ကောင်းထင်မယ်ဒါပေမဲ့ကျွန်တော်ရဲ့ရွယ်ချက်ကတချို့တော့သူတွေအတွက်ပေါ့နော်တကယ် bass guitar အစစ်အမှန်ကိုမဝေနိုင်တဲ့သူတွေရှိကောင်းရှိမယ်ဒါပေမဲ့စိတ်တက်မကြပဲနဲ့ပေါ့နော်ကိုယ့်စင်မှာရှိတဲ့ဟာလေးနဲ့ဒီ logic ထဲမှာပါတဲ့သူ့ရဲ့ဒီ amp design တွေကိုကျွန်တော်တို့အသုံးပြုပြီးတော့ပေါ့နော် hollow bass ကိုလည်းပဲတကယ် bass အတန်ထွက်အောင်ဖန်တီးပြီးတော့တီးလို့ရတယ်ဆိုတဲ့ဟာကိုဝင်မြပေးခြင်းပဲဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီနေ့ကျွန်တော်ထပ်ပြီးတော့ပြောပြမယ့်အကြောင်းအရာလေးကတော့ဒီ originality ဆိုထားတဲ့ vocal ကိုပေါ့နော်သူရဲ့ music ကိုဖျောက်ပြီးတော့ vocal ပဲယူပြီးတော့ကျွန်တော်တို့တီးထားတဲ့ကျွန်တော်တို့ရဲ့အဲဒီ DAW နဲ့ပြန်ပြီးတော့ပေါင်းမယ်ပေါ့နော်အဲ့ technique လေးကိုကျွန်တော်ဝင်မြပေးမှာဖြစ်ပါတယ်ဒါကြောင့်မို့ဒီ technique လေးရလည်းပဲကျွန်တော်တို့တည်ထားလို့ရှင်တတော့တနေရာမှာကျွန်တော်တို့အကျိုးရှိနိုင်ပါတယ်ဥပမာ cover sound တွေပြန်လုပ်ချင်တာဒါမှမဟုတ်လည်းပဲကျွန်တော်တို့ချို့အတီးသမားတွေကဒီအစူရောရဲ့အတန်ကိုလိုချင်တယ်ပြီးတော့နောက်ကတီလုံးကမိမိရဲ့ကိုယ်ပိုင်တီလုံးပေါ့နော်အဲ့ပေါင်းချင်တယ်ဆိုလို့ရှိရင်ဒီ knee snare ကအတုံးဝင်မှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးဒီတချင်း music နဲ့ဒီတချင်းကိုဘယ်လိုခွဲထုတ်မလဲဆိုတဲ့ဟာကိုအရင်လေးလာကြည့်ကြပါစို့ပေါ့နော်အဲ့တော့ဒီဒေါ်ကိုကျွန်တော်ခဏလေးဖြောက်ထားလိုက်မယ်အဲ့တော့အင်တာနက်ချိတ်ထားပါပေါ့နော်အင်တာနက်ချိတ်ပြီးတော့ကျွန်တော်တို့အဲ vocal remover ကိုအသုံးပြုပြီးတော့ကျွန်တော်တို့ music နဲ့ vocal ခွဲထုတ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် chrome ကိုအသုံးပြုမှာဖြစ်ပါတယ်အဲ့တော့အဲ google ပေါ့နော်ဒီမှာကျွန်တော်ဗာရိုက်ရမလဲဆိုတော့အဲ vocal remover ပေါ့နော်အဲ့ဒါရိုက်ပြီးတော့ကျွန်တော်တို့ AV website ထဲကိုကျွန်တော်ဝင်လိုက်မယ်အဲ့တော့ဒီမှာ vocal remover and isolation တွေဟာကိုနှိပ်ပါဒီထဲမှာကျွန်တော်တို့ vocal ထပ်ထပ်ပြန်ပြီးတော့ခွဲထုတ်มาဖြစ်တဲ့အတွက်ကိုဒီခွဲထုတ်မဲ့ကိုယ့်ရဲ့တချင်းပေါ့နော်ကိုယ့်ရဲ့တချင်းကိုဒီမှာယူရမှာဖြစ်ပါတယ်အဲ့တော့ဒီမှာ browser my file ဆိုတာကိုတစ်ချက်နှိပ်ပြီးပါပြီးလို့ရှိရင်ကျွန်တော်တို့ရဲ့တချင်းရှိတဲ့နေရာကိုကျွန်တော်ရဲ့တချင်းဒေါင်းလုဒ်လုပ်ထားတဲ့နေရာကိုပေါ့နော်ကျွန်တော်တို့ remote လုပ်မဲ့တချင်းရှိတဲ့နေရာကိုပြန်ဝင်ပေးပါကျွန်တော်ကတော့ဒီကျွန်တော်ရဲ့ file မှာပေါ့နော်ဒီဟာ mp3 ဖြစ်တဲ့ကျွန်တော်ဒေါင်းထားတဲ့ဟာပေါ့နော်ချစ်ကိုဦးစား pk2 ဆိုတဲ့ဒီ mp3 ကိုကျွန်တော်ယူပြီးတော့ remote လုပ်มาဖြစ်ပါတယ်စပြီးတော့ဒီ analyze ဒီ vocal နဲ့ music တတ်တတ်ခွဲပေးနေပြီပေါ့နော်နေနေဆောင်ရမယ်အဲ့တော့အခုစင်ပြီးသွားပြီပေါ့နော်ပြီးသွားပြီဒါဆိုရင်ဒါတီလုံး music တတ်တတ်ဖြစ်တယ်ဒီအောက်ကကျတော့ vocal တတ်တတ်ဖြစ်တယ်ပေါ့နော်အဲ့တော့တချို့ကလည်းတီလုံးတတ်တတ်လူချင်းတဲ့လူတွေကဒီဟာကိုဒီကနေ save လုပ်ပြီးတော့တောင်းပေါ့နော်ကျွန်တော်ကတော့အခုတီလုံးမလို့ကျွန်တော်ကတော့ vocal ပဲလူချင်းနေဆိုတဲ့အတွက်ဒီ vocal ကိုပဲကျွန်တော်ယူမှာဖြစ်တယ်ပေါ့နော်အဲ့တော့ vocal ပဲကျွန်တော်ယူလိုက်မယ်ပြီးရင် download လုပ်လိုက်မယ် download ကကျွန်တော်ယူရဲ့ဒီ computer ရဲ့ဒီ user မှာပဲကျွန်တော် download လိုက်မယ်ပေါ့နော်ဒါဆိုရင်ပြီးသွားပြီအဲပိတ်ပလိုက်မယ်ဒါကိုပေါ့နော်ဆိုတော့အခုဒီဟာကိုကျွန်တော်ပိတ်ပလိုက်လို့ရပြီပေါ့နော်
Okay, so aku nak jenama bema download le, so di jenama ye di user ma be di download ma pon, so di ma jenama tu ya ma pade. Okay, di aku baca pon, di aku baca. Tapi so aku jenama di jenama ye logic yang pun lain me, biar aku di dekau jenama, hot kau baru di file ni teh lah pon, di kau jenama di lain soal teh aku jenama jawab jawab me pon, so di aku jenama di logic teh di lain soal teh lain pa. So now I'm going to go to the next one. I'm going to go to the next one. Okay, so I'm going to go to the next one. I'm going to go to the next one. I'm going to go to the next one. Okay, di bawah leh jangan rup jang leh lu ya pada. Elok di kong gue copy di malek di region soalnya mah api cale asal ya, bukan? Okay, dah sendok jangan rup di wokgb titan ya bi. So yang aku dekku dari thaya maka dua. Tujuh hari tu cuma jangan cepat lagi amin hari balik. Macam ni tu lor di inaga di wakil ni ni dua frekuensi ni saya ni tujuh hari pon. Susah biro pawai nari hari sihat dek aku cuma lu sentuh me pon. Aku cuma lu sentuh me. Nampak siapa? Error di mana jenaruh nenele kaya on shui ame bono dia by did was one ga jenaruh di nama bono solo yang was one ne doni ame. Oh dah. Tung suri haga di kau ga di was one matu abis rojaya ame bono. Enam new bono. Oh dah lama tuimi. Error. Di mana di sega haria harmoni lulu balu lune susah kan ya, bukan? Elari meluce mu, dah jangan cunoga dari kau pshatup lain me, bukan? Di maki tools kau tahu miro cunoga pshatup lain me, pshatup lain me, nenek mian tu pshatup, bukan? Hello, hello. Okay. Kita senjorn dia ni nak hongji me. Oh dalam mati mien korosalan lehali demiok cekete. Ada siapa lagi me? Di mana ini ni noise lirisi, kan? Jadi nak hongji me. Bella becil. ใจมากด้วยแม่โซยมาจับตาไหนเนี่ยมาแล้วเช็คไลน์ไหมตาเรียกน้อยสิบ่เนาะอารมณ์ชีไหมยังสิ้นใจกังวลอะไรที่นู่นเจ้าเวเนจูซาโอมเดจูซาเต้เงยเอ็มหมดเจ็บแผลตัวลิ Kah dia ni orang noise pun ni, kan? Dia orang ni ada cinta dari mahu bu, sentuh lagi mah. Orang ni ni li. Ini mian lah. ที่ไหนดูที่เดิมเลยดูดูรันเดียวใจมาดิเจนยังนอกเชื่อสุราชีเกจาร์เร่ดูดา
Himale, noise. And then noise go shim like me. The loud team low. โอเคที่ว่าเปลี่ยนหน้าทําจริงแล้วโอชาโอเคดีหน้าที่จะเอาเพชรไล่ลงยาโอชาโอชาเราชอบสวยเนี่ยมาอันนี้ถัดนี่เลยมั้ยครับ โอชาเกเรลาฮาโลอิงหูตะมะพี่ซုံเลไม่ชิตะลอกเป้เซมาเดนอยส์ဖြစ်နေတယ်ပေါ့เนาะဖြုတ်ပလိုက်မယ်โยเลนเจเลนายင်จုံซုံနေตะมะအဖြစ်တွေဟာကောင်းလုံးမြတ်လေ ဒီမန်ချက်ချက်ချင်နာသူတို့တကယ်ဆုံးနဲ့တည်းတော်ချင်းရှိခဲ့လေတွေ့ချင်းတို့တော့ပြေငယ်ရွယ်သူအဖို့အချက်ပဲကိုအလေးသာပေးခဲ့တာအမှန်ဆုံးပါပဲအဲ့တော့ဒီကဖြတ်ပလိုက်မယ်ဒါလည်းမလို့ဘောနော်အဲ့ ending ဒီအောင်နေလေးဖစ်အောင်လုပ်လိုက်မယ်အမေအစဉ်ရသွားပြီဟိုတော့မတွေ့မိရင်ကိုရိုဇာလန်လေးဟာလေတမျိုးဖြစ်ခဲ့တယ်ဘယ်လောက်ပဲကြည်လဲခွေဒီလိုအချိန်မှတွေ့မဲ့ဆိုရင် ပြတ်တာနိုင်တယ်ကြံစင်းသာတိုင်းကောင်းလို့ဒါလေးဒီလူကျင်းဝဲနဲ့ဒီလူစားအောင်ဦးမယ်ဒါဆိုရရပေါ့နော်ဒါကိုဂျွိုင်းဘောင်းစ်လိုလဲခေါ်တော့ပေါ့ချိတ်ပလိုက်တာပေါ့နော် အဲ့တော့ကာလာရီကကိုကြိုက်တဲ့ချိန်တိုင်းပဲဟိုတော့မတွေ့မိရင်အဆင်ပြေသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့တီးတယ်ကျွန်တော်တို့ရဲ့တီးလုံးနဲ့
ဒီကျွန်တော်ရဲ့ဒေသန်ရှင်ဦးဆိုင်ကြီးဆိုင်ဆိုထားတဲ့ဝေကယ်ကိုကျွန်တော်ယူပြီးတော့ပြန်ပြီးတော့ပေါင်းပြတာဖြစ်ပါတယ်ဆိုတော့အခုဒီတင်ကန်းစာကိုကျွန်တော်ဒီမှာအဆုံးသတ်မှာဖြစ်ပါတယ်အားလုံးအဆင်ပြေကြပါစေပေါ့နော်